ဒီနေ့ကတော့စိတ်ကူပေါ့တာနဲ့အလုပ်သွားတဲ့ vlog တွေရိုက်ချင်လာတယ်ရိုက်ဖြစ်ပါတယ်။ Okay ကျွန်တော်တခါမှမဝပူရဲအခုလိုမျိုးပန်းရောင်းနဲ့အဖြူရောင်းလေးကိုတွဲပြီးရောက်မှဝစင်ကြည့်ပါမယ်။ Okay ဘောင်းမီအဖြူရောင်းဝင်လို့ရှိရင်အတွင်းကံကိုလည်းအဖြူရောင်းဝင်ဖို့မမေ့ပါနဲ့ခင်ဗျာ။ Okay ပါ Internet Live တဲ့ accessory လေးတက်ကြည့်ပါမယ်။ Switcher လေးတက်ကြည့်ပါမယ်။အဲ့ဒီဘောင်းမီထဲကို Internet ထဲကောင်းလားထုတ်ပြီးဝတ်တာကောင်းလားဆိုပြီးကြည့်ပါရစေ။ဟုတ်ကဲ့ရှိလာလေးရောပါရဲ့ပြီးရင်ဖက်နှက်ဖြူလေးစီပါမယ်ခင်ဗျအလုပ်တော်ရမယ်တတဘောင်းမီယာဟိုတုံးကတော့ style ပဲအရှိအရှိရနေပေါ့နော်တော်ပြီဝင်ရင်တိတ်မလိုက်တဲ့အပ်တဲ့ဘောဘောင်းမီနေလိုက်ပါရဲ့ပြီးတော့ပြန်နေလိုက်ပါရဲ့Okay, va. Tanya ta. Tisto pi do. Aim pian pi yo ma na ya mae chain yak ba bi. Alo me song ti chi pi cha lo. Jesus mya yi tin ma le. YouTube ma le subscribe lo pi cha bu. Taung so chin ma le khanya. Ta da.